ောပါဦးကြီးဒီအဖဆောတာမြတ်ကြီးနဲ့ဇနီးတို့မှာ1903ခုနှစ်အောက်တိုဘာလ9ရက်နေ့တွင်အသိမ်းမြင့်နယ်ဘက်ကဲ့ကြီးရနယ်မြို့ဖတ်ဆက်စီခဲ့ပါသည်ဆောတာမြတ်ကြီးဒီသားဖြစ်သူဆောပါဦးကြီးနဲ့ဒီဝန်ကြီးတော်ဆက်သူဆောပိတာတို့ကိုအင်္ဂလန်နိုင်ငံသို့ဆေးလွှတ်ပြီးဥပ္ပိပညာကိုသင်ယူစေခဲ့ပါသည်ဆချင်းနှစ်ပင်မပြည့်သေးသောဆောပါဦးကြီးဒီအင်္ဂလန်နိုင်ငံတွင်အင်္ဂလိပ်ဘာသာနှင့်လက်တင်ဘာသာများကိုသင်ယူပြီးကင်မရစ်တက်သို့မေဒလင်ကောလိပ်တွင်ဥပ္ပိပညာကို၄နှစ်တိုင်သင်ယူခဲ့ပါသည်အင်္ဂလန်နိုင်ငံ၏ဗြိတိန်အင်ပါယာတစ်ခုလုံးပြင်ဗဟိုတရားရုံးမှာပါရှိနေလနိုင်ရန်အတွက်ဒဏ္ဍာမျိုးရှိမီဒယ်တမ်ပါမှာဥပ္ပေပညာကိုဆက်လက်သင်ကြားပြီး1929ခုနှစ်တွင်အင်္ဂလန်၏အမြင့်ဆုံးဥပ္ပေပညာရှင်ဘာတစ္စတာအက်တလော့ဖြစ်လာပါသည်။ထို့နှစ်မှာပင်ဗြိတိန်သူရနီထမ်းနှင့်တင်းအောင်ပြုပြီးသားတဦးသမီးတဦးဝေဖွားခဲ့ပါသည်။ယခုပြသနေသောပုံမှာဆောဘဦးကြီးသမီးဖြစ်သူတဲမာသာ။တဲမာကြီးအားဝေဖွားပြီးမြန်မာပြည်သို့ပြန်လာခဲ့ပါသည်။ဒီမျိုးတွင်တင်းနေတဲ့ရံကြောင့်တည်ထောင်ခဲ့သောဒေါက်တာနီကိုနေထိုင်ခဲ့သည့်နီကိုဟောက်မှာ၈နှစ်ကြာနေထိုင်ခဲ့ပြီးဖားပြည်သူဆောသာမြတ်ကြီး၏လက်ဆောင်ဖြစ်ပေးသောဆောက်ပြီးစားအင်ဂျစ်တို့ချစ်ပြောင်းနေထိုင်ခဲ့ပါသည်။ပဒေမျိုးတွင်နမ်မီယောကီရင်ခေါင်းဆောင်ဆရာဝန်ကြီးဆာဒေါက်တာဆန်စီဖိုး၏ဆီကံကက်ရက်တွင်ရုံးကဖွင့်ပြီးအမှုလိုက်ရင်းသူ၏တိတ်ခတ်သမားနှင့်ပညာနှင့်ယူသားမှုတို့ကြောင့်နမ်မီဖြစ်ပေါ်ကြောသောရှိနေသူဖြစ်လာခဲ့ပါသည်။ယခုပြသနေသောပုံမှာလက်ရှိပြင်သစ်နိုင်ငံတွင်နေထိုင်နေသောဆောဘဦးကြီး၏သမီးနှင့်အမည်နှင့်ဦးဤပုံဖြစ်ပါသည်။ပြည်မမှာတင်မြင့်ရေးဆောင်ရွက်ရန် KCO Grand Central Organization ပြည်ရင်ဘဟုအဖွဲ့ချုပ်တွင်1942ခုနှစ်၌ဝင်ရောက်ခဲ့ပြီး1945ခုနှစ်ဇွန်လတွင်ဘဟုကော်မတီဝင်ဖြစ်လာခဲ့ပါသည်။1946ခုနှစ်စာဦးဘရန့်ရှင်ဖသပလအဖွဲ့ကိုယ်စားလှယ်များပါဝင်သည့်အစိုးရအဖွဲ့တွင်ဝန်ကြီးတဦးဖြစ်လာခဲ့ပါသည်။1949ခုနှစ် KNU အရေးပေါ်ညီလာခံတွင် KNU Grand National Union ပြည်မသား CEO ၏ဥက္ကဋ္ဌဖြစ်ရွေးချယ်ခံခဲ့ရပါသည်။1949ခုနှစ် KNU ဘိုးဘောင်းအောင်များနှင့်အတူရပောင်း131ရက်ရှေ့ကြားအင်းစင်တိုက်ပွဲကိုဦးဆောင်ပါဝင်ခဲ့ပါသည်။1949ခုနှစ်ဇူလိုင်14ရက်နေ့တွင်တောင်ကုန်းမြို့၌အစည်းအဝေးပြုလုပ်ပြီး KGB ကော်တူလီ Government Body ကော်တူလီဆရာအဖွဲ့ဖွဲ့စည်းပြီးဌာနဆိုင်ရာဝန်ကြီးချုပ်ဦးကိုရွေးချယ်ခဲ့ရာဆောဘဦးကြီးသည်ဝန်ကြီးချုပ်ဖြစ်လာခဲ့ပါသည်။ဒီမြို့သားကောင်းဆောင်ဆောဘဦးကြီးသည်မြူသားလုံမြောက်ရေးအတွက်ဦးဆောင်ရင်1959ခုနှစ်ဩဂုတ်လ12ရက်နေ့တွင် KMN ကွန်ကရစ်မြို့နယ်ထုတ်ကုတ်ကျွာနီးရန်သူစစ်တပ်မှဝိုင်း၍ပိတ်ဆို့တိုက်ခိုက်သည့်ကိုပြန်လည်ခုခံတိုက်ခိုက်ရန်ကြံ့ဆုံသွားခဲ့ပါသည်။ဆောဘဦးကြီးသည်ချမ်းသာကြွားပြီးခေပညာတတ်တူဖြစ်တော်လဲမမနာထောင်လောင်းခြင်းမရှိယူသားပွင့်လင်းသောခေါင်းဆောင်ကောင်းတူဖြစ်ခဲ့သည့်ပြင်ဒီမြူသားလုံမြောက်ရေးအတွက်တတိနှင့်ယူသားမှုကိုအခြေခံကကိုကျိုးစွအနစ်နာခံသည့်ပြည်ကောင်းတူဖြစ်ခဲ့သောကြောင့်ပြည်မြူသားပြည်သူတို့မှဆောဘဦးကြီးဘူရုပ်ဆိုင်ကီနှင့်အပေါင်းပါတို့ကြံ့ဆုံသွားခဲ့သည့်ဩဂုတ်လ12ရက်နေ့ကိုပြည်မြသားအာဂါနီနေ့အဖြစ်1952ခုနှစ်ဧပြီလတွင်ကျင်းပခဲ့သော KGB အစည်းအဝေးတွင်သတ်မှတ်ခဲ့ကြပါသည်။အာဂါနီဆောဘဦးကြီးကြာဆုံးသွားခဲ့သည့်ဩဂုတ်လ12ရက်နေ့ကြာရောက်သည့်အချိန်အခါနှင့်ဆက်နေတိုင်းအောက်မြင့်တန်တာလွှတ်ဆိုပွဲပြည်မြသားအာဂါနီ၏ခန်းသားများကိုပြုလုပ်ကျင်းပခဲ့သည်။